ama belaw lo ye che shi le nga le naw pai ja yin no shortcut video ri nga yai chin le kwa ai twa ama ti tin ti thai da min aku min chang min chang tat ni le so lo kwa ai nu pinya ne patat de chang tat ne ya so lo ngao nen nen le sharing lou pi kwa ba le lo at le ho kwa adika ba pyo chin le so lo shin elo myo yi ba lo at le alaw thi pyo ya aw le chano alaw myo sia yi do ma ho bu kwa alaw thi le chano ti nyam mo le mae chano di ma pinya tin ni do chano ti de law bon no so lo adika nyama pi ma pyatana ba le so yin chano totor mya short video ri chi phit de kwa so lo shin totor mya di naw pai video ri chano ba tri tha mi le so yin lu ri ya tru ye alaw myo bo chosa mu the sain tru ye video ri pa aw blo lo ya le bon no da mae tru ya yo ta de line ya ma twa daw kwa အကောလုံးကအမှန်တမ်းရှင်းရှင်းပဲပြောမယ်ကွာအကောလုံးက 80 plus ဘာလို့ဂရင်ဘောမစင်လဲဂရင်ဘောမှာတက်လေလေဖြူရမြားလေလေအင်ဂိတ်မြားလေသူဖောလိုဝါမြားလေဒက်စ်ဘရိုဒက်စ်ဒါပဲသူတို့ရဲ့ဟွာဖောလိုဝါမြားရမယ်ဖြူမြားရမယ်ပြီးရင်ကြုံညာတွေလာတယ်ကြုံညာလာတယ်ဆိုတာကတော့နားလေတယ်ကွာသူတို့ကဒီကြုံညာရမသူတို့မှာအင်ကမ်ရှိတယ်ဆိုတာကိုကိုယ်တိုင်လည်းကြုံညာတွေရိုက်ခဲ့ဘူးတယ်ကျွန်တော်ကိုယ်ပြောဆိုနေနေတော့နားလေကြုံညာတွေမို့ရိုက်ခဲ့ဘူးတယ်
တယ်ကျွန်တော် short video ရိုက်ခဲ့တော့ကတော့ကျွန်တော်လည်းကျွန်တော်လုတ်ခဲ့မမှန်ဘူးကွာတင်တာ gain ဆော့ပြီးချမ်းသာသွားတယ်ကွာဒါတဘာဝမရှိလို့ဘလို့ကတဘာဝမဆန်တော့ကွာတင်မှာ gain ဆော့ပြီးချမ်းသာသွားတယ်တော့ဘာတော့ညာတော့ပေါ့တင်မှာအဲ့လိုမျိုးအဲ့လိုမျိုးဆိုတော့တကယ်တမ်းဒါတွေကလုံးဝဘာလုံးဝတဘာဝမဆန်ဘူးကွာတကယ်တမ်းလုံးမယ်ဆိုလို့ရှိရင် gain ကြော်ညာဆို gain ကြော်ညာကွာတင်မှာတကယ်တမ်းကျတော့ဒီကျွန်တော်တို့လို့ short film တစ်ခုမှဒီဂျားထဲမှာအဲ့လိုကြော်ညာတွေလာတယ်ဆိုတာချိတဲ့ဒီ audience တွေအရန် distort ဖြစ်တယ်ကွာအနောက်ရှက်အရန်ဖြစ်တယ်ကွာဒီဂျားထဲမှာဖြစ်တာကြော်ညာထက်ကျင်နေဆိုရင်အစမှာထက်ပြဿနာမရှိဘူးတင်မှာအစမှာကြော်ညာထက်တယ်ချိကျင်တဲ့ audience ချိလိမ့်မယ်မချိကျင်တဲ့ audience က skip လုပ်သွားလိမ့်မယ်ကြော်သွားလိမ့်မယ်လို့ရှင်သူ့အတူသူ့ story တစ်ခုလုံးသူချိမယ်အကယ်လို့နောက်ဆုံးမှထက်မယ်ဆိုနောက်ဆုံးမှထဲကွာတင်မှာအဲ့လိုမျိုးကွာဆိုလို့ရှင်ချိရဲ့လူတွေအတွက်ဘလုံးမအနောက်ရှက်မဖြစ်တော့ဘူးကွာကျွန်တော်ပြောချင်တာတင်မှာသူတို့ရဲ့ logo လေးတွေထက်မယ်ဆိုအောက်မှာတိတိလေးတွေထက်အခုဆိုရင် video တော့မမြင်ရတော့ကွာသူတို့ logo တွေကဖုံးနေတာကွာတင်မှာဟို logo သူတို့ရဲ့ဒီ game ကြော်ညာတွေကဖုံးနေတာကွာတင်မှာပြလို့ရှင်အဲ့လိုမျိုးတွေကွာအဲ့လိုမျိုးတွေဆိုတော့ဒါတွေကတော့ပြလို့ရှင်တခုပါပြောချင်သေးလဲဆိုလို့ရှင်အဲ့ဒါတခုတည်းကမလုံလောက်သေးဘူးကွာနောက်ရက်တခုကသူတို့ဗီဒီယိုတွေဘာတွေတင်လဲကွာတင်ပြီးတော့ရှင်အောက်က comment တွေဖတ်ကြည့်ကွာဒီလားကိုယ့်ရဲ့ viewer တွေကိုယ့်ကို follow လုပ်တဲ့လူတွေကဘာမှချက်ပေးထားလဲဆိုတော့ comment တွေဖတ်ကြည့်ကွာအခုတော်တော်များများကျွန်တော်ဗီဒီယိုတွေအဲ့လိုဗီဒီယိုတွေချိန်ပြီးတဲ့အောက်ပိုင်းမှာကျွန်တော်ဒီ game ကြော်ညာတွေပါတဲ့ဗီဒီယိုတွေချို့ချို့ဗီဒီယိုတွေက comment ဖတ်ကြည့်တယ်ကွာဆိုလို့ရှင်ကိုအားပေးတဲ့ fan တွေကဆဲထားတယ်ကွာတင်မှာအများကြီးပဲဆဲထားတာအကောင့်ပြောတဲ့လူကိုမတွေးတော့ပဲကွာဆဲတဲ့လူတွေများနေတာတော့မှသူတို့ကဒါကို ignore လုပ်တယ်ကွာလုံးဝဒါတွေ view မဆိုင်ဘူးငါမိတို့တွေတင်မိတို့တွေကြိုက်တာပြောငါ view မဆိုင်ဘူးငါတင်နေတာတင်မဲ့ငါရဲ့ကြုံညာငါရမယ်ငါကရင်ဘောဆင်းဆင်းမဆင်းဆင်း they don't care တင်မလားတကယ်မင်းပြောချင်တာမင်းပြောချင်တာငါသိတယ်ဘာလို့လဲဆိုတော့ငါတို့စလုတ်တယ်ဘာလို့မဆိုကွာငါတို့နဲ့ပဲရှင်းနိုင်မယ်เนาะဥပမာပေါ့เนาะငါနဲ့ပဲပုံခိုင်းလို့ပြောမယ်ကွာငါဆိုတဲ့ MG Z ကเนาะစလုတ်တယ်ပေးတကူစတောင်းတယ် 0 follower ကနေကွာအခုလို့အချိန်တိုင်းတာသူတို့ကြီးရလူရှိလာတာနဲ့အမြငါတို့ fan တွေကွာပြောရမယ်ဆိုဟဲ့လားငါတို့ fan တွေကို ignore မလုပ်တင်ဘူးကွာဂယူးမစိုက်တာတော့မလုပ်တင် respect ပေးတယ်သူတို့လေးတွေရှိလို့ငါတို့ video လေးတွေကိုကြီးရလူရှိလို့ငါတို့ကတယ်မလား view ရှိနေတာ view ရှိနေတာဒီလိုဖြစ်လာတာဒီလိုဖြစ်လာတာအေးအတိကလူကဘလောက်အပေါ်ရောက်ရောက်အဲ့ဒီရဲ့အောက်မှာ follower ရှိရကွာသူတို့ကဒီသူတို့ဒီအပေါ်တင်ပြီးတဲ့ဒီအောက်က follower သူတို့က respect မပေးလို့ရှင်သူတို့တယ်မလားဘလို့ဘလုံးကစဉ်းစားလို့မရတော့ကွာဒါကြီးကတယ်မလားမလို့တင်ဘူးကွာအောက်က video တင်တိုင်းအောက်က comment တွေဖတ်ကွာကိုယ့်ရဲ့ comment ပေးလဲကိုယ့်ရဲ့ follower တွေကိုယ့်ဘလို့ request လုပ်လဲအဲ့လိုမျိုးတွေတင်ကွာပြီးရင်သူတို့ရဲ့ video တွေကြည့်လိုက်လို့ရှင်သူတို့ရဲ့ idea နဲ့ create လုပ်ထားတဲ့ video တွေမဟုတ်ဘူးကွာတင်မလားဟိုစကားတွေက copy ယူလိုက်ဟိုစကားတွေက copy လိုက်သူတို့ video တွေချင်းကိုယ်ကတိနေဩဒါဒီကောင်ဒီစကားတွေကဒီကလားကားတွေက copy ဒီအင်္ဂလိပ်ကားတွေဒီတရုတ်ဘာကားဘာကားတွေကသူတို့ဒီကတ်လေးတွေ copy ယူပြီးတော့ရိုက်တာကွာပြီးရင်နာမည်ကပါလဲ content
creator creator ရဲ့အဓိပ္ပာယ်ပါလဲ creator ဆိုတာဖန်တီးရတာ copy လုပ်ဘူးဟုတ်တယ် content copy content copy မဟုတ် content creator creator ဆိုရင် create လုပ်ပါတယ်မလားကိုယ့်ရဲ့ idea နဲ့ create လုပ်ခင်ဗျားတို့ gain ကြော်ညာပါလား is okay กว่า gain ကြော်ညာထက်ပြဿနာမရှိဘူးဒါပေမဲ့ audience တွေ distort မဖြစ်စေနဲ့กว่าတယ်မလားဆိုတော့ဒီ gain ကြော်ညာ gain ကြော်ညာတက်ထက်နားလေတဲ့ gain ကြော်ညာကြောင့်တို့ income ရမှာဒါပြဿနာမရှိဘူးဆိုရင်မြန်မာ PhD monetize တွေပါတွေကအလောက်ထိအလောက်ထိအချိုးရှိတာမဟုတ်ဘူးกว่าတယ်မလားတို့ကဒီ gain ကြော်ညာကိုပဲအားကိုးပြီးတော့တို့ရဲ့ဒီအရေကဟိုလိုဆက်ပြီးတော့ရက်တီကိုတို့စူးစမ်းနေရတယ်ဆိုတော့နားလဲတယ်ကွာတင်မပြောချင်တာ Orient တွေကိုလည်းအကျိုးရှိစေရမယ်ပြင်ကိုယ်လည်းအကျိုးရှိတဲ့ဗီဒီယိုတွေပေါ့တင်မဒီ green ဘောမှာနေတဲ့ကိစ္စတွေကဘယ်သူမှအတွက်အကျိုးမရှိဘူးကွာတင်မဒါတွေကဒီတိုင်းပဲ 80+ ဆိုတော့လူတိုင်း 80+ ဆိုစိတ်ဝင်စားတာဒါလက်ခံတယ်ကွာတင်လားဒါပေမဲ့လည်းအကျိုးရှိကွာတင်မအိန္ဒိယရဲ့ short video တွေကြည့်ဘလောက်ထိအကျိုးရှိတဲ့ဗီဒီယိုတွေရိုက်လဲတော်တော်လေးအကျိုးရှိရကွာလုံးဝပညာပေးတယ်ကွာတင်မတို့ရဲ့တို့ကနဲ့တို့အေးစစ်အချိုးရှိရှိအားလုံးအချိုးရှိရဗီဒီယိုတွေပေးတယ်ကွာကျွန်တော်ဆိုအရင် respect ပေးတယ်ကွာဒီအိန္ဒိယရဲ့ဒီ content creator တွေကိုတင်မှာကျွန်တော်အကယ်လို့မြန်မာပြည်မှာတော့ကျွန်တော်ဆက်နေဖြစ်လို့ရှင်ကျွန်တော်ဒီအိန္ဒိယတွေရဲ့ idea လေးတွေပေါ့နော်တို့ဘယ်လိုမျိုးလူတွေအချိုးပေးလဲဆိုတာတွေ copy တော့မဟုတ်ပဲမဲ့တို့လိုမျိုးပုံစံမျိုးပေါ့ဖန်တီးဖို့ story တွေရေးထားတာတွေရှိတယ်ကွာဒါပေမဲ့လူကအမေရိကရောက်လာတော့ဒီအမေရိကမှာဒီလိုဖန်တီးဖို့ဆိုရလဲတငယ်ချင်းတွေလည်းမရှိဘူးကွာကိုယ်က camera တစ်လုံးပဲရှိတယ်ဆိုတော့ကိုယ်ကစဉ်းစားတာvlogger ပဲအဆင်ပြေတယ်လို့ကွာကိုကင်မရာလေးလက်မှာကင်ပြီးတော့ကိုစိတ်ချဖန်တီးလို့ရတယ်ဆိုပြီးအဲ့လိုမျိုးလေးပေါ့ကွာတဲ့မှာအဲ့လိုမျိုးအခြေအနေကြောင့်မရိုက်ဖြစ်လိုက်တာတွေအများကြီးရှိရကွာဒီမှာဒီရောက်တဲ့အချိန်မှာ cancel ထွက်သွားတယ်အဲ့လိုမျိုးတွေပြောချင်တာပေါ့ကွာအဓိကတော့ကို audience တွေအလေးထားကွာတဲ့မှာဆိုတော့ audience ကနံပါတ်1ပဲကွာကိုဒီအခြေအနေထိရအောင်ကွာဟုတ်တယ်ငါတို့ကောင်းနေကကွာဒီအခုကွာအခုငါမှာအပြစ်ရှိရကွာမင်းပြောလိုက်လို့ငါကိုငါအပြစ်ရှိတယ်လို့ခံစားလိုက်ရတယ်ကွာဟုတ်လဲဆိုတော့ငါကို၌လဲမင်းလဲအပြစ်ရှိခဲ့တယ်နော်အရင်တော့ကြော်ညာလက်ခံတယ်လက်ခံကိုပြစ်ကိုကိုသိတယ်ကွာဟုတ်တယ်နော်ကိုပြစ်ကိုကိုသိတယ်ငါလဲအပြစ်ရှိတယ်လို့ခံစားမိတယ်ကွာဒါပေမဲ့ပုံနဲ့တော့မတူဘူးတာကြီးသိလားငါလဲတူဘူးကြော်ညာတယ်သိလားဒါပေမဲ့ငါကြော်ညာတဲ့ပုံစံကဘန်နာထိုးတယ်ကွာသိလားဘန်နာထိုးတယ်အဲပြီးရင်ငါအရင်တော့ဆိုငါကိုငါလူကိုတိုင်းနော်လူကိုတိုင်းစကားအားလုံးမမိင်္ဂလာပါကျွန်ဂိမ်းလေးတစ်ခုနဲ့မိတ်ဆက်ပေးခြင်းတို့ငါကိုတိုင်းငါရုပ်ပြပြီးတော့ငါပြောတယ်ကွာအဲ့တော့အရင်တော့ကနော်ငါရုပ်ပြပြီးတော့ငါပြောတယ်ဒီဂိမ်းလေးကိုစော့ပါဒီဂိမ်းကတော့ယုံကြည်စိတ်ချရပါတယ်ငွေသွင်းတွေတော့ကမှန်ကန်ပါတယ်ငါအဲ့လောက်ပဲပြောတယ်ကွာအဲ့လိုကြော်ညာပေးတယ်ကွာနော်အဲ့အဲ့ချိန်မှငါဘာပြက်လဲဆိုတော့ငါရဲ့ဒါသမင်းရှင်တွေကိုငါစော်ကားရလဲမဟုတ်တောင်းမယ်နော်ကွာဒါဘာပြက်လဲဆိုတော့ဖန်နေကပြောတယ်အကိုကြီးဒါမျိုးမကြောညာပါနဲ့ဟုတ်လားအင်းပထမတစ်ချက်ငါမကြောညာဘူးဆိုရင်လည်းဖန်နေကိုနားလည်မှုတောင်းတာပေါ့နော်ငါမကြောညာဘူးဆိုရင်လည်းငါရှေ့ဆက်သွားဖို့အတွက်ငါမှာအင်ကမ်းမရှိဘူး background မရှိဘူးဆိုရင်ငါဒီလမ်းတဝက်မှာငါပြက်ကြံခဲ့မှာကွာအဲ့တော့ကြောင့်မလို့ဟုတ်ပြီငါပြောတာငါဒီ game ကိုစော့ရင်ချမ်းသာပါတယ်လို့ကျွန်တော်မပြောခဲ့ဘူးနော်ဒီ game ကိုစော့ခြင်းစော့မစော့ခြင်းကြော်သွားကျွန်တော်ဗီဒီယိုကလစ်နဲ့သွားတာဗီဒီယိုကလစ်နဲ့ဆိုတော့အဲ့ကြော်ညာအပိုင်းလေးကိုမင်းတို့အဲကျွန်တော်ရဲ့ chip friend တွေ chip fan တွေကြော်သွားပေးပါเนาะမကြိုက်တဲ့လူဆိုရင်ငါတောင်းမှန်တယ်ကွာအဲ့ချိန်မှာသူတို့တပြေးပြေးနဲ့နားလဲလာတယ်ကွာနောက်ကြတော့ငါ money light ရတယ်ကွာငါအဲငါရဲ့တခြားအဲ့ထိုင်းနိုင်ငံကငါညီတယောက်စီမံငါအခုညီတောင်းမှာအခု money light ရတယ်ကွာ money light ရတဲ့အချိန်မှာ ADS ဝင်တယ်ကွာပြင်မလားငါဒီမြန်မာနိုင်ငံမှာကဒုတိယငါရဲ့အပြစ်နော်ပထမငါရဲ့အပြစ်ကခဏတုန်းကဂိမ်းငါကြော်ညာနေတယ်နော်အခုချိန်ဒီလည်းငါကြော်ညာနေတယ်ကွာနော်အဲအချိန်ကန့်တက်အပိုင်းခြားလေးအထိပဲငါကြော်ညာမယ်ပေါ့နော်အခုချိန်မှာအဲဒုတိယအပြစ်ကဘာလဲဆိုတော့ငါဖန်တွေကို reply မပြန်နိုင်ဘူးကွာ reply မပြန်နိုင်တဲ့အကြောင်းပြချက်ကဘာလဲဆိုတော့ငါမော်နီလိုက်ရတဲ့အတွက်ငါပေးကိုငါ owner နေနဲ့ကင်ရတာမဟုတ်ဘူးကွာမင်းလည်းသိပါတော့ကွာမင်းနိုင်ငံသားမှနေလဲဆိုတော့ဒီမြန်မာနိုင်ငံကိုငါတို့ကိုမော်နီလိုက်မပေးဘူးကွာပေးဟုတ်တယ်ဟုတ်တယ်ငါညီထိုင်းကညီတရားကိုငါပေးထားရတယ်ကွာအဲ့ဒါမင်းလွှဲထားရတယ်ဆိုတော့ကအဲ့အဲ့ဒါမင်းကလည်း तू ကလည်းတခြားအလုပ်ပိုင်းခြားရကြောင်းငါကိစ္စတခုတည်းဟိုကမဖြစ်နိုင်ဘူးကွာအဲ့အတွက်ကြောင့်မလို့ तू လည်းဟိုမှနေ reply မပြန်နိုင်ဘူးဒါပေမဲ့မင်းကနပြောလို့ကွာငါဖန်တွေကို respect ထားတယ်။ဟုတ်လဲဆိုတော့ငါမပြန်နိုင်မိမဲ့ငါကိုမန့်လေးတွေဝင်ဖတ်တယ်။ငါရဲ့အဖြစ်ကကြီးကြီးမားမားအဖြစ်ကအခုကဘာဖြစ်နေလဲဆိုတော့ကွာအဲ့ဖန်တွေတချို့ကြတော့မသိတဲ့လူတွေပေါ့နော်။မသိတဲ့လူတွေကကြတော့အဲ့ငါဗ
ဘာတော့အဲအာပီလေးပြန်သိပြောပါတယ်ငါပြန်ညင်တယ်ကွာတချို့မရတဲ့အဆုံးကွာငါအကောင့်နဲ့ကွာငါအကောင့်နဲ့ကိုငါဝင်ပြန်တယ်ကွာအဲ့လိုမျိုးအဲ့လိုမျိုးငါလုတ်ပေးတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးကအဓိကတော့တည်ရမလားကိုယ့် follower respect ပေးကွာတို့တော့ဘလို့လိုချင်တော့အဲ့လို bro video ဆိုရင်ကျွန်တော်ပြောမယ်ကွာ bro ဆိုရဲ bro video ကဒီအဓိကဒီပေါ့ဟိုကောင်မလေးတွေစတယ်ဒီလိုဟာတ entertainment တစ်ခုကွာတင်တော့ဆိုရင် bro ရဲ့ video လာကြည့်ရလို့တယောက်ကသူက entertainment လိုချင်လို့ကွာ knowledge လိုချင်လို့မဟုတ် entertainment လိုချင်လို့လာတာကွာ bro ရဲ့ account ဆိုလို့ရှိရင် bro က bro video မှာ automatically entertainment နဲ့ရှိပြီးသားတင်မလားဆိုလို့ရှိရင်ကြော်ညာထက်တာပြဿနာမရှိဘူးကျွန်တော်ပြောချင်တာဟိုကြော်ညာထက်တာပြဿနာမရှိဘူးဆိုတာကအဲ့လိုအောင်းလာမှာစာတန်းလေးနဲ့တွားတူလေးနဲ့ဘရိုကအဲ့လိုဂျားထဲမှာလာလာပြီးလာတာမဟုတ်ပါဘူးကွာတွားအစဆိုအစအဆုံးဆိုဆုံးဟိုအောင်းမှာစာတန်းလေးနဲ့ပြဿနာမရှိဘူးကွာဒီမှာဇလန်းနဲ့ဘာမှမရောဘူးကွာ mix မဖြစ်ဘူးကွာတင်ပါဆိုတော့ကျွန်တော်ကအဲ့လိုဒီပြဿနာမဖြစ်ဘူးကျွန်တော်ပြောချင်တာအဲ့လိုကျွန်တော်ကပြဿနာတော့မဟုတ်ဘူးကွာကျွန်တော်ပြောချင်တာအဲ့လိုမျိုး bro video ချိရအဲ့လိုမျိုး disturb မဖြစ်ဘူးကွာအဆင်ပြေတယ်ကွာတင်ပါဆိုရင် bro ရဲ့ YouTube channel က entertainment ပေးမယ်တို့ရင်မောစီမယ်ကောင်မလေးတွေစမယ်ငါ့ရဲ့ YouTube channel ကတာ bro ရဲ့ဥစ္စာ story မဟုတ် film မဟုတ်ဘူးကွာရုပ်ရှင်မဟုတ်ဘူးကွာဟုတ်တယ်အမှဇလန်းတို့တွေမဟုတ်တော့သူတို့တွေနဲ့ bro နဲ့ကျတော့မတူဘူးကွာ bro style ကိုမတူဘူးကွာဆိုလို့ရှိရင်ပြဿနာမရှိဘူးကွာတင်လားအစ်စ်လာမယ် entertainment လုပ်မယ်ပြန်မယ် that's it ဒါပဲကွာဆိုလို့ရှိရင်တင်လားနားလေတယ်ကွာအဲ့လိုမျိုးလေးတွေပေါ့တင်လားတခါကြီးကျရင် comment တွေကပြောထားကွာဒီလိုတွေမလုပ်ပေးနဲ့ဒီလိုတွေမလုပ်ပေးနဲ့ပြောလဲဒီတိုင်းကဒီတိုင်းပဲကွာတင်လားနာမည်ကတော့အဲ့လိုမျိုး page နာမည်ကတော့မပြောဘူးကွာတင်မလားတိတယ်ကွာဘသူဘဘဲရာတွေ view ရပြီးပြောနေရလဲဆိုတော့တိနေရကိုလုံးကတိတယ်ကွာတင်မှာဆိုတော့ဟိုတစ်ခေါက်ကဆိုလို့ရှင်အဲ့လိုမျိုးတွေကွာအဲ့လိုမျိုးမထားလိုက်ပါတော့တင်လားအဲ့လိုကြီးတော့မပြောချင်တော့